噔噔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 。对，都按那，按那些哩，都包下，都爷，哎，哥，那我得都有。谁懂说呢？其实。今天就那呢，就嘛，都在吃这些吃的，那那鲫鱼的，平常都在吃。好啊。哦，过来那康泰嘛，买买。刷地呢，哎，那不能留的。你看那个，是那里，哎，那没给你不能留。他没救我呢。哈哈哈哈哈。那边烟气不高呢，都阿苏瓦高了咯。啊，一点就苏瓦了。阿三，你也先别管别吧，就那会子咋子，没那偶尔要加几年头，都苏瓦了，就那几年哈，如果 supply 比较多，你可以要就。啊，今天啊，在徐福新国店里，啊，就忙得嘛哩，啊，特别忙活。OK， 啊，今天啊，老徐福新啊，你比较忙，那大 CD 就要来，你们啊，都要啊，他们困难，不会留，要么努努比娘忙得嘛哩，阿龙都读书比较困，不会留，再要去打工先。好。今朝也，要么也比较没钱了，忙也比较熬个忙也。好的，好。阿龙，就特别打工。好。加油。我加油。我加油，今朝阿龙。老弟，都我今朝都都米阿罗阿米有不咯？阿米呢皮有六皮皮蛋皮阿，阿米阿罗加油的阿皮阿罗奶奶，今朝六皮罗对面加油加油，我要加的时候，这个六皮子奶奶罗都要罗下达不？今朝阿米有讲六皮的哈。好的，今朝六皮伢伢的哈里呢，今朝没有的。阿皮皮奶奶呢是不咯？阿六皮皮的，够没够鲜了不？好买。阿皮皮皮会吧？米阿。OK， 你妈哩叫嘞，这六位人哩做路线，哎呀，都包价也太白，可能门口哩做了嘞，面嘞被到到六位人哩要五平哩要哩，啊，讲到三里咯，面嘞几撇的，都没有，到三十三里对嘞，都包价也不孬，我估计妈嘞到三十三里面还行哩啊，是咯，好，人都包价吧。嗯，上午呀，都到古德里他们家玩哩，都那阵呢，就嘛都在吃这些吃的，那那鲫鱼的，平常都在吃。好啊。哦，过来那康泰嘛，买买。那个好的人，那个这边对，俺都几年都还对啊，哇，弄个嘞，哦，弄哇，过半宿都念那个，都刚把钱也对着哩，俺也对，你妈哩得哩谈，你妈哩啊，天凉时间到嘞，到嘞都，天凉天凉嘞哩，就到这，都念就那都在吃个嘞，那好买哩吧呀。不要呀，哈哈哈哈哈。哦，不要不嘞。你老不来，你光没有。你老不嘞？哎，都啊，那都啊，那哇哦，哎不。我，我在你妈里啊，地在哪里呢？我对吧？沿三百呢，龙华地啦，我有家里不在平华地啊。啊，什么面面，什么面面，龙华，龙华地啊。好吧，我过一遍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 ，我没有，都是都是我们的，都应该会在那记的，就记了哈。你是谁来的？你妈的，你是没偷的吧？哈哈哈哈哈哈！你那叫叫你啊，这都还偷吧？偷吧，我有吧？今天我那扒的，里面嘛扒的，那烤嘛扒的，比较，那烤嘛咯。哎，对吧？没包你吧？没留钱，天下的没大把的，那好没事。你妈里不就表里没的？你妈里有家了？那康这个没啊？我天没天没多少，没钱没事的，就来没钱买来没吧？哦，啊，那好，没啊，肯定没吧？你妈里的？有没家了？没啊？哎，对吧？有没家没奶奶？你家里的吧？有没妈没十六岁的事的不？喏，那么那么少嘛？还好。哎，你这个不不要，你这个人家了吧？这个真的。那办生意咋样？叫了有冇？对唔对？好的，就那沙发铺的，好的，那对不？都啊不不挤啊，没来的。都啊别就那阿婆阿母包，都啊别就那像你那里别，都啊你那里别比较多，没挤的，就那退的嘛少，就那阿母包。就冇那么包些，就那窄。我一个人吃的来，吃的不少的，吃的冇过了七百的好。你话哩话话，两个人不能那个，就没讲嘛。哎，过半宿都呢，都话哩嘛，过来就叫人家来哩。哦，好的。那么都付一天哦。嗯，都到了不？喏，而且也得差不多，都，那到就那路上三百六对不？那三万块大白起对吧？嘞，那我这。你妈哩嘞，一万三万块大白不？啊！哈哈哈哈哈哈！啊嘛，九九比亚的。哦，你妈哩么？哎，九九比亚的，对吧？比亚嘛，都家里得来的，哎，对吧？都啊，十卡比亚路线，都个分路啊哩，路路路点高呢，路，不可能不可能变比亚来个海里啊，龙王街的米的。刷地呢，哎，那不能留的。
နေရာတကောင်ဆက်နဲ့နေအဲအဲ့လို main ကလေးပုံစံမျိုးတောက်မချိုးပေါ့နော်ကျေးဇူးများကြပါဒါပေမဲ့အရန်ချိဖို့ကောင်းတယ်အဲ့ character နဲ့အရန်ဝင်တယ်အဲ့လိုတောက်မချိုးအဲ့လိုဆက်အဲ့သူနဲ့ပူလိုက်ဒါပေမဲ့သူ့ရဲ့ရုပ်လေးခရုတိုက်လေးဖြစ်နေတော့အာနှစ်ဖက်ညပြီးချစ်ကြတာပေါ့ချစ်ကြလည်းကောင်းတယ်ဟိုဘက်ကလည်း character မိတယ်အဲ့လိုမျိုး तू အဲ့ဒီသူ့ရဲ့ဇာတ်ကားလေးရန်တွေ့ချက်ခိုင်းဆိုလို့ရှိရင် तू တလုံးတစ်ခဲပြောရရင်သဘောကျအဲ့လိုမျိုးရှာရောနှာခေါင်းအဲ့လိုမျိုးရန်တော်ပါလေဟုတ်အတော်လို့ပဲအေးမေးပြီးရောမို့ तू အဆိုပါကောင်းတာနော်အာကြီးတစ်ချက်ဆိုသွားတာအာအာဇာနီရဲ့ရှင်းပြခွင့်ပေးပါဦးကျွန်တော်တို့ဇာတ်တော်မင်းအော်ပါရောယောက်ျားကြီးနေဆို तू ဆိုသွားတာကျွန်တော်ကြည့်နေဟာလုံးဝ surprise ဖြစ်သွားတကယ်ယောက်ျားလုံးဝပြီးတဲ့ပြီးတော့ तू ကဒါပဲလားတဲ့ဒီဘက်ကပြောတာပြောသက်ဆိုချင်တာလေအေးပါတကယ် तू အကရယ်မဟုတ်ဘူး तू အဲ့လိုအဆိုပါလေအဲ့တော်တော်ကိုအာကြီးတစ်ချက်နေဆိုမလွယ်ဘူးလေကျွန်တော်တို့ကမင်းအော်ပါရကိုအာကြီးရဲ့ရှင်းပြခွင့်ကိုဆိုသွားတာကကဲဒီ don't forget the library ဆိုတာပေါ့เนาะရမုံတို့ဒီအစီအစဉ်တစ်ခုပေါ့เนาะစီးရင်တစ်ခုလောက်တဲ့ချိန်မှာရမုံတို့အဲချင်းစုတက်တဲ့လူစီးရင်ပေးပါဆိုရမုံတို့စီးရင်လေးတောင်းနေပေါ့ရမုံကလည်းနည်းနည်းမဆိုးချင်နေဆိုပြီးတော့စီးရင်ပေးလိုက်နေပဲဟုတ်အဲ့လိုမျိုးပဲပြိုင်ပွဲဖြစ်သွားတာပါပြိုင်ပွဲမှမသိဘူးတိုင်းချင်းစုတက်တဲ့လူပေးဆိုလို့ပေးလိုက်တာဟုတ်အမှဆိုလည်းတချင်းလေးအေးအေးလေးနဲ့တော့ဆက်ဆံရှိရှိဆိုပါရဲ့ဟုတ်အမှန်တော့ရမုံကိုရမုံပြန်နှမ်းထောင်ကြည့်တဲ့ချိန်မှာအတန်အဲ့လောက်ကြီးကောင်းပါလေတကယ်ကောင်းတယ်တကယ်ပြောတာကျေးဇူးအများကြီးတင်ပါတယ်ဒါပေမဲ့ဟိုဘယ်လိုခေါ်မလဲတချို့ညာလေးလေးတန်းတန်းတာလေးတွေအသက်ရှူမမှန်တာလေးကိုကိုယ်တိုင်လည်းအဆိုတော်မဟုတ်တော့လीเนาะအဲ့လိုမျိုးလေးအများကြီးတွေ့ရတယ်ကိုကြီးဟုတ်ကျေးဇူးပါငါ့ကိုရအရန်ညာကျေးဇူးတင်ပါတယ်ညီမလေးအားကိုရှိညာမပေးတော့မှရှိရသူကရဲတာသူကသူကအဓိကအားသာကျဲသူကလှုပ်ရဲကန်ရဲသူကလည်းလူပညာပတ်သက်ပြီးတော့ခဲလန့်ရှိတယ်လှုပ်ရဲတာသူစီကအဲ့ဒီတစ်ချက်ကိုအတူယူတာတကယ်ဟုတ်ကညီမလေးဟိုဟာညီမလေးရှိနေပါအဲ့ဒီတစ်ချက်ကိုတကယ်ကျွန်တော်တို့ခါချက်တွေ့ဝေးတာလीဟုတ်လားဒီခါကျတခြင်းရဲ့လူမျိုးကိုပေါ့ကိုစိုးတဲ့အသားမစိုးရဘူးအဲ့လိုပွဲမှာသွားစိုးဘူးမှာပိတ်တန့်ထိတွေ့ပြီးမှာကျွန်တော်ကရေးတာဒီကသူစီကအဲ့ဒီတစ်ချက်လေးတော့ကျွန်တော်လေးအတူယူဒီကြတော့ဟုတ်ငငယ်လေးကလေးကလေရမွားကြအဲ့လိုအိမ်မှာအမေတွေကိုစိုးပြပေါ့နော်ကလေးဆိုတော့အိမ်ကလူတွေကစိုးပြကပြအဲ့လိုမျိုးပြောရင်စိုးပြတယ်ကပြတယ်အဲ့လိုလုပ်ရင်းနဲ့ပဲဟုတ်ကြည့်လာတော့ဒီလိုပဲနည်းနည်းပါးပါးခုစိုးကြည့်စိုးပါပဲတခြင်းကလေစိုးတတ်တယ်မဟုတ်ဒီတိုင်းဩငါရှောက်ဆုံးမယ်ပေါ့တမလားဟိုအခုတိကိုစိတ်တမ်းမှလေဒီကလေးရဲ့ဟိုအမေကိုဆိုပြသလိုမိသားစုဆိုပြသလိုပဲတွေးပြီးလုပ်တာဆိုတော့ဟုတ်အဲ့လိုပဲဟုတ်ဟိုအဲ့အဲ့ဥစ္စာလေးတီဗီမှာလွင့်တော်တော့ကတော့ तू က lip ကဆင့်နေပေါ့နော်ဒါပေမဲ့စကရင်ရောကရမောရဲ့ fan လေးတွေကရမောအဲ့လိုသဘောကျစကရင် recording တို့ပြန်လုပ်တင်ပေးကြတယ်တင်ပေးကြတဲ့အချိန်မှာဘာဖြစ်လဲဆိုတော့စကရင် recording ဖြစ်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုအတန်းနဲ့ရုပ်နဲ့အတိတ်မညီသွားလာတော့မသိဘူးအဲ့လိုမျိုးလေးနည်းနည်းအဲ့လိုရမောလည်းတွေ့ရအခါကျအော်ဒီလိုမျိုးလေးတော့ဖြစ်သွားတယ်ဆိုရမောကကြည့်လိုက်တယ်ဟုတ်အဲ့တော့ Netflix လေးတော့ရှိရနော်ဒါပေမဲ့ Netflix လေးရှိမှညီမလေးညီမလားအော်အဲ့ဒါနဲ့ပတ်သက်ပြီးတော့ညီမုံတင်ညီမုံမတင်ဘဲနဲ့ပေါ့နော်ညီမကရုံကတင်တဲ့ဥစ္စာပဲ share လိုက်တာဆိုတော့ comment တွေကညီမုံစီမှာတော့မတွေ့ဘူးရှင်ဟုတ်ရှိပါဟုတ်ပါဟုတ်ပါဟုတ်အဟုတ်ဒီတိုင်းအဟုတ်ကြီးစားသလားညီမကပေါ့နော်အဲ့မှာဟိုထိုင်းရလားမသိဘူးဟိုဟုတ်ဟုတ်လေဝဝလေးနဲ့ဦးဦးကလေသူကထားတွေ့တော့ဟဲ့ငါတို့မြန်မာတခြင်းနဲ့ကထားတယ်ဗောမြန်မာဆိုမြန်မာတခြင်းတခြင်းနဲ့ကထားဆိုအရင်ပျော်သွားပျော်သွားတော့အော်ငါလည်းကအောင်မယ်ဆိုရှုတယ်မှာအဲဖုံးထောင်ပြီးကလိုက်တာဒါပါပဲမမဆိုမှတော့တူတူတူမရှိဘူးအခုဆိုရင်ပေါ့နော်ဒါစားကလာဆိုတဲ့တခြင်းရတာဒါလုံးရတဲ့နှစ်20ရောက်တာရှိရတယ်20ကျော်တယ်ဗောအမိုးမဲညီမလေးအရင်သဘောကျလေညီမလေးကအဲ့တခြင်းအရင်ကြိုက်တာတကယ်အဲ့ကိုထဲမှာကိုရာစာနေဝင်တော့အဲ့မှာ MB ထဲမှာပါတဲ့ဟာညီမလေးကကြည်ဖြစ်နေတာဒါပေမဲ့အဲ့တခြင်း trend တော့ကိုကလည်းအတော်ပဲဆိုပြောလေအဲ့လိုမျိုးတချဲ့ intro လေးရလဲသူကဆော့လို့ကောင်းပြီးတော့ဒီဘယ်လိုခေါ်မလဲအဲ့ဟိုဘာညာဆိုတော့ဟုတ်သူသဘောကျသွားချက်နော်ပိတ်သက်တွေကတောင်းဆိုရင်လဲဆော့ပြပါလားစားကားဒီခုလောက်အဲ့ခေါ်လဲလုပ်လေသူအဲ့လိုရေးတာတန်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 ပြေသူအဲ့ဒါအဲ့ဒီချက်လေးသူသဘောကျသူရေးအဲ့ကိုကျွန်တော်တို့ကအတူယူရမှာကိုထဲငယ်ပဲလုံးဝကိုထဲအဲ့ဒီသူအဲ့ဒီသူကပြောချက်ချင်းထပြောလိုက်ဆိုတော့သူကလုံးဝလုပ်လိုက်ဘတ်စဖို့မြန်တယ်ဘတ်စဖို့မြန်တယ်အဲ့လိုမျိုးဘတ်စဖို့မြန်